အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇလံလေးကတချောင်းနဲ့လဲစွားနဲ့ရွှေအားဆိုတဲ့စကားလေးပဲဖြစ်ပါတယ်ဇလံစာဦးထက်နိုင်ကငငယ်ကယောဂတစ်ခုကြောင့်စကားမပြောနိုင်တော့သူ့ရွှေအားဆိုပြီးတရွာလုံးကတနာနေကြတာဒါပေမဲ့ငနေကအတာအတာမအားတဲ့နေရာကမအားတော့စီဒီဖွဲ့ချစ်သမီးကိုနောက်ကနေတကုံရှို့ပြီးလက်ညှိုးနှချောင်းနဲ့ပူးချင်တယ်ဆိုတာကြီးပဲအဲ့တော့သူ့အမေလဲသူ့သားလေးအဖြစ်ကိုကြည့်ပြီးတနာသွားတယ်အဲ့ဒါငနဲ့စိတ်ချမ်းသာအောင်ကြည်ကြပြောပြီးတငယ်ချင်းတွေကလည်းဆဆနောင်နောင်နဲ့မြှောက်ပေးလိုက်တော့ငနဲ့စိတ်ချမ်းသာသွားတယ်ဒါပေမဲ့ emotion ကိုချစ်တဲ့တော့ I love အရင်ယူထားတာကတကြီးသားချက်ပါအဲ့ဒါ emotion ကအပြေပေးဖို့အကြောင်းတွေရွာထဲကထွေးခင်တို့ကိုပြောပြနေတော့ရွှေရကတရက်သီးတွေနဲ့ပန်းတွေလာပေးတာညင်းလိုက်တော့စိတ်မကောင်းဖြစ်ပြီးပြန်သွားတော့ထွေးခင်တို့ပြောလို့ emotion နဲ့လက်ခံလိုက်တယ်ရွာထဲမှာ CD ဖွဲ့ချစ်ကလည်းတော်တော်ဆိုးဆိုးနှွားသိမ့်လိုက်လဲသိမ့်လိုက်လုပ်နေတာသူသမီးနဲ့တကြီးဝိုင်းပြောလို့ပြန်ပေးလိုက်ရတော့တင်းနေတာဒါတော့ပေါ်တီတို့ကအတင်းတုံနေတော့ဥမိုးရှင်လည်းရန်တွေ့ပြလိုက်တယ်အမတကြီးသားချက်ဖပါရောက်လာပြီလမ်းကြုံလို့အဖြစ်တခါတည်းတောင်းနေသေးတယ်သူမလည်းငနေကိုကြိုးမကုံသေးတော့ဒီတိုင်းထားပြီးငနေတော်လိုင်းရေးလုံနေတဲ့အကြောင်းကိုမေးလိုက်တော့ငနေလည်းလူသိမခံချင်တာနဲ့ဘသူမှမပြောဖို့တားပြီးလစ်သွားရောအမစကားပြန်ချားကြည့်တော့အင်္ဂလိပ်မျက်နှာပဲအဖွဲရောက်လာပြီးရွှေရကိုတကြီးအိမ်မိတာကူပြီးကွက်ကွက်နဲ့သူမှမပြောတတ်တာကိုပြောင်းနေထင်ပြီးတီးတော့မလို့စီဒီဖွဲ့ချစ်ရောက်လာလို့တော်သေးတယ်အဒါနဲ့စီဒီဖွဲ့ချစ်ပဲအချိုးအချောင်းပြောပြပြီးသွင်ခေါ်မပြောသည့်ကြွေပြီးတကြီးသာတော်လိုင်းရေးလုံနေတာချွန်လိုက်တော့ကြာကြီးတို့လည်းတကြီးကိုအတကုံဟောက်တာအဒါရွှေရချွန်နေဆိုပြီးစကားမပြောတတ်တဲ့သူကိုပဲရန်ရှာပြန်ရောဂျပါကကြီးသားလူဖတ်ချင်းကြောက်ချရဲဆိုပြီးဖိုးနေတာပေါ်တီတာလို့အဒါရွာလေးကထွေးခင်လို့ကြာတော့တနာပြန်ရောရွှေရကတချောင်းလဲပြီးမယ်အရာတနာသူလှုပ်လိုက်ရင်ဂျပါပွင့်သွားမှာဆိုပြီးမိမတွေကရွှေရမှာလက်ဖြန့်ဝတ်တချောင်းနဲ့ရှိတာဘလို့သိလည်းမသိဘူးအဒါဥမိုးရှင်လဲစိတ်မကောင်းဖြစ်ပြီးဂျပါကိုနှစ်ထင်းအားနဲ့လို့ဆိုပြီးပလစ်လိုက်ရောအဒါနဲ့ရွှေရလဲခွင်ဆိုပြီးပေါ်တီကိုအခုညိတောင်းတာငနေကဥမိုးရှင်နေခဲ့တဲ့တရဆုပ်ကောက်လာခဲ့ဆိုပြီးတေးကြတဲ့ဆိုတာနဲ့ပေါ်တီအုံကာရလက်ကီတူလုပ်ပေးလိုက်တာလူမှားတော့ထွေးခင်ပတ်သက်လိုက်နေတာတဲစွမ်းချံပေါ်တီတို့စီပြေးလာပြီးတဲတွေသွန်လိုက်မှပုံမှန်ဖြစ်သွားတာသွားလိုက်တဲ့အခါဒါကဲ FA တွေပေါ်တီစီလစ်ကြတော့တကြီးလဲနောက်မှသူ့သားကိုချွန်တာ CD ဖွဲ့ချစ်ဆိုတော့တင်းပြီးညာချတတ်ထုတ်ပေးလိုက်တယ်အဲ့ဒါဥမိုးရှင်ကိုပါလက်ဆဖြောက်မယ်ကြံတော့ညာဘကြီးမိချစ်ကပ်ပြေးပြီးပြန်လာတယ်ရွှေရနဲ့တိုးတော့ငနေလဲစော်တော့တည်တည်ချင်းချင်းဝင်းတီးတာသူတချောင်းကသွားတော့ငနေတွေမိသွားရောအဲ့တော့မှစော်လေးကိုခေါ်ပြီးဦးတရားပြေးတာဘယ်ရီရောက်မှမသိလို့ပါလာတဲ့မိချစ်လေးနဲ့ဘီကောက်ဖို့ပြီးလက်မှထိုင်ရရနေတာတော့သူပေါင်ပေါ်မှာအိတ်ခိုင်းလိုက်တယ်တော်မှာလေစီဒီဖွဲ့ချစ်တဲ့ကိစ္စတကြီးကိုလာမေးတာရွှေရဆိုပြီးကြောက်တွန်းပြန်ရောအဒါကြားကြီးမှမှမီလို့ရှင်းပြသည်တဲ့ရွှေရတို့လည်းခြေဦးတက်ရပြေးလာရင်တော်သေးတယ်ရွာကအတိတော်လည်းရဲဘော်တွေနဲ့တွေ့လို့အချိုးချောင်းရှင်းပြပြီးသူတို့စကန်လိုက်ကစားနေလိုက်တယ်ကြားကြီးတို့လည်းတားမမီတော့အမေကိုဆွဲသွားတာရွှေရလည်းတိတာနဲ့ဓားဆွဲပြီးလိုက်တာကြက်ဖားနဲ့ထိုးလို့ကြက်ဖားကလည်းတည်င်းအမားတွေနဲ့ရွှေရကိုထုရိုက်နေပြန်ရောနောက်မှဥမိုးရှင်လိုက်လာလို့တစရာရှင်းပြီးကြားကြီးတို့ကိုလာရှင်တာသူတို့ကအုတ်တောင်းတော့သူပြန်အဖမ်းခံလိုက်ရတယ်အဲ့ဒါနဲ့ငနေကိုကြားကြီးအရင်ကားကအညိုးတွေနဲ့သကုံတီးတာသူ့အမေတားတာတွန်းလိုက်တော့ကြောက်ခဲနဲ့စောင့်ပြီးတေရောတေတော့ရွှေရလည်းအမေဆိုပြီးထောက်လိုက်တာကြားကြီးတော်ကြောင်းသွားတယ်ငနေလည်းအမေသိမစကားတွေပြောတတ်နေတော့တော်လိုင်းရေးအဖွဲပါရောက်လာပြီပြကြခတ်ကြနဲ့ရွှေရလည်းလွတ်သွားတော့ကြားကြီးကိုအသကုံတီးတာကြားကြီးတေရောတေတော့မှသူ့အမေမြေပုံလေးမှာငိုနေတော့ဆရာကြီးတယောက်ကကြားပြီးသူ့ကိုကြည်လွဲဆလွဲပေးပြီးရန်သူတွေကိုနှိမ့်နှင်းခိုင်းလိုက်တယ်အဲ့ဒါနဲ့ငနေလည်းတကြီးကိုလာတိုင်ရင်တတလုံးမပြောရတဲ့စကားတွေအခုမှအတကုံပြောရင်တကြီးနားကြီးသွားတော့မှတတ်ပြီးတော်လိုင်းရေးကိုကြည်လွဲဆလွဲနဲ့စော်တာအင်္ဂလိပ်ဒရာလုံးပြုတ်ရောချက်ဖာလဲတေကာနီးမှကျေးဇူးတင်ပြီးရှော့သွားရောအဲ့ဒါနောက်ကျနေတဲ့ emotion လဲရွှေရတယောက်ကြာနေသေးလို့အတော်ဖြစ်ပြီးချစ်တန်တော့ I love you လေးနဲ့အဆုံးသတ်ရင်ပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့တချောင်းနဲ့ဆွားမှဦးထပ်နိုင်လဲခွက်မစေးရတော့ဘူးဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ